Hello, listening 1 2. အားလုံးပဲမင်္ဂလာပါ Shine Vlog နဲ့ပြန်လေးကြိုဆိုလိုက်ပါတယ်ဆိုတော့ကျွန်တော်ပေါ့နော်ပြောမယ့်အကြောင်းအရာတော့ free photo shoot အကြောင်းဖြစ်ပါတယ် free photo shoot ဆိုတော့ဘာလဲပေါ့နော်ဘာလဲဆိုတော့အခုကျွန်တော်အခုဂျွန်လပါနော်ဂျွန်လကျွန်တော်အခုနောက်လပါနော်အခုဂျွန်လပေါ့ဂျွန်လလာကြရင်ကျွန်တော် free photo shoot လုပ်ဖို့ရှိပါတယ် free photo shoot ဆိုတော့ပေါ့နော်ကျွန်တော်ဘယ်လိုလဲဆိုတော့ဂျွန်လလာမှာပေါ့နော်ဝင်းနေပေါ့နော်ဝင်းနေကြားတဲ့လူတွေကိုကျွန်တော် free photo shoot ရိုက်ပြအောင်ဖြစ်ပါတယ်ဆိုတော့အခုပေါ့နော်ကျွန်တော် page ချက်ပေါက်မှာပေါ့နာမည်စင်းတွင်းထားလို့ရပြီပေါ့နော်ကျွန်တော်ဒီ1 2 3ကိုအစင်လိုက်ပေါ့နော်ကျွန်တော်အရင်လာပြောရတူအရင်ရိုက်မှာဖြစ်ပါတယ်ကျွန်တော်တခါတည်းနံပါတ်ပေးလိုက်မှာပေါ့နော်ဥမာတယောက်လာပြီဆိုနံပါတ်1ဆိုမှကျွန်တော်အဲ့လိုပေးလိုက်မှာဖြစ်ပါတယ် Okay ဆိုတော့ပြောချင်တာအလောက်ပါပဲဆိုတော့ဂျွန်လိုင်းလာမှာပေါ့နော် free photo shoot ရိုက်ဖို့ခု page messenger မှာနာမည်စင်းပေးလို့ရပါပြီအားလုံးပဲချေစွတ်တင်ပါတယ် I just wanted to be honest I don't wanna feel my life got nothing to lose this honest